ရေးမြို့နယ်လမိုင်းမြို့ဖျားချောင်းအမိရတဲ့ဖုံးတော်ကြီးကြောင့်ကိစ္စကိုနိုင်ငံတော်တန်ခါမဟာနဂအခွဲ့ကဆုံးဖြတ်ချက်ချမှတ်ထားတဲ့အတိုင်းဆောင်ရွက်ပေးဖို့ရဟန်းတန်ခါအပါအဝင်ဒေသခံကျောင်းဒါကာဒါကာမတွေကတောင်းဆိုလိုက်တဲ့သတင်းကိုကိုဆွေယုကပြောပြပါမယ်ဒီဇာချစီရတော်ဥဩပါဒဟာငါမရှိတဲ့အချိန်ကမဇာချစီရတော်ဥဩပါဒကျောင်းထိုင်စီရတော်ဖြစ်တင်ပြောက်လိုက်ပြီးနေပြီဒီချိန်တော့ရေးမြို့နယ်လမိုင်းမြို့ဖရဲကျောင်းအမည်ရတဲ့ဖုံးတော်ကြီးကျောင်းကိစ္စကိုနိုင်ငံတော်တန်ခါမဟာနယကအဖွဲ့ကဆုံးဖြတ်ချက်ချမှတ်ထားတဲ့အတိုင်းဆောင်ရွက်ပေးဖို့ရဟန်းတန်ခါအပါအဝင်ဒေသခံကျောင်းတယကတယကမတွေကဒီဇင်ဘာ18ရက်3ကမော်လမြိုင်မြို့ရှိမြန်မာပြည်တောင်ပိုင်းဂျန်နယ်လေးကွန်ရက်ရုံးမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်။ဒီဖရဲကျောင်းကိုရခင်ကကျောင်းထိုင်ဆရာတော်ဥကုဏလင်္ကာရဦးစီးခဲ့ပါတယ်။ဥကုဏလင်္ကာရပြန်လွန်တော်ပြီးနောက်ပိုင်းမှာဥဩဘာဒကိုနိုင်ငံတော်တန်ခါမဟာနယကကကျောင်းထိုင်ရန်ဆုံးဖြတ်ချက်ချခဲ့ပေမဲ့ပြည်내သာသနာရေးဦးစီးဌာနကလက်ရှိကျောင်းထိုင်ဆရာတော်ဦးသေးစောပါရကိုကျောင်းထိုင်ခွင့်ပေးခဲ့ပါတယ်။ဒါ့အပြင်ဦးဩပါဒနဲ့ရဟန်းလေးပါးကိုလူဝတ်လဲစေပြီးကျောင်းမှနင်ထုတ်ခဲ့တယ်လို့ဒေသခံကျောင်းတယကတယီကာမတွေကဆိုပါတယ်။ဒီလိုဖြစ်စဉ်တွေကြောင့်နိုင်ငံတော်တန်ခါမဟာနယကအဖွဲ့ကရေးမြို့နယ်တန်ခါနယကအဖွဲ့ကိုဖျက်သိမ်းရန်ပြည်내တန်ခါနယကအဖွဲ့ကိုအတစ်ပြန်လဲဖွဲ့စည်းဖို့နဲ့လမိုင်းဖျားကြောင်းတွေချိတ်ပိတ်ထားဖို့ဆုံးဖြတ်ခဲ့ပါတယ်။ဦးစင်းတို့ကနိုင်ငံတော်တန်ခါမဟာနယကအဖွဲ့ကဆုံးဖြတ်ချက်ချတဲ့အတိုင်းဆောင်ရွက်ဖို့တောင်းဆိုချင်တယ်လို့ထို့ဖြစ်စဉ်မှာလူဝတ်လည်ခံခဲ့ရဖူးတဲ့အရှင်ဥဝေဘူးလာနဲ့အရှင်သာသနာတို့ကမိတ်ဆိုပါတယ်။ဒါပေမဲ့ဆရာတော်ဦးဩဘာရဟာဒီဇင်ဘာလ18ရက်ညနေ9နာရီမှာနှလုံးရောဂါဖြင့်ရန်ကုန်မြို့မှာပြန်လွန်တော်မူတော်ပြီးဖြစ်ပါတယ်။ဒါကြောင့်လမိုင်းဖျားကျောင်းကိစ္စကပြင်မှုကျူးလွန်ခဲ့တဲ့သူတွေကိုအေးအေးယူပေးဖို့တောင်းဆိုချင်တယ်လို့တယကတယီကာမတွေကဆိုပါတယ်။ Grandma's Dice စီတူဘူးဟေလီယန်တို့ဆို